ိပ်ပံနည်းပညာနဲ့ပတ်သက်တဲ့သတင်းတွေအကြောင်းအရာတွေကိုဖတ်ရှုလေ့လာနိုင်မယ့် internet website အကြောင်းကိုလည်းမိတ်ဆက်အနေနဲ့တင်ပြပေးသွားအောင်ပါဖြစ်ပါတယ်ရှင်ဒီသိပ်ပံဆိုင်ရာ magazine website ကိုပြည်ထောင်နိုင်ငံကလွှတ်တင်ထားတာဖြစ်ပြီး website လိပ်စာအနေနဲ့ကတော့ www.sciencemag.org ဖြစ်ပါတယ်မဂ္ဂဇင်းဝက်ဆိုက်မှာဆိုရင်တော့နိုင်ငံတကာမှာစမ်းသပ်လေးလာစေလေးလာပြီးသိပ္ပံဆိုင်ရာသတင်းအကြောင်းအရာတွေကိုဖတ်ရှုလေ့လာနိုင်မှာဖြစ်ပါတယ်။အကြောင်းအရာခေါင်းစဉ်လိုက်ဖတ်ရှုနိုင်မှာဖြစ်ပြီးသိပ္ပံဆိုင်ရာအကြောင်းအရာတွေကိုစိတ်ပါဝင်စားသူတွေအတွက်အသုံးဝင်စေမယ့်ဝက်ဆိုက်တစ်ခုလို့ဆိုနိုင်မှာပါ။လူအုံနောက်ရဲ့အလုံးလုံးပုံ၊ကျန်းမာရေးဆိုင်ရာလေ့လာမှု၊အကာသလေ့လာရေး၊ဓာတုဗေဒဆိုင်ရာအပင်နဲ့တလေးဆန်တွေရဲ့အကြောင်းတွေကိုသိပ္ပံပညာရှင်တွေရဲ့လေးလာတွေးရှိမှုတွေကိုဖတ်ရှုနိုင်မှာဖြစ်ပါတယ်။ဒါပြင်ဇီဝမျိုးစိတ်တွေအကြောင်းလူမှုပတ်ဝန်းကျင်နဲ့ဆက်ဆက်နေတဲ့သိပ္ပံဆိုင်ရာအကြောင်းတွေသင်္ချာနဲ့ယူပဗေဒအကြောင်းအရာတွေကိုလည်းဖတ်ရှုနိုင်ကြမှာဖြစ်ပါတယ်။ယနေ့တိုးတက်လာတဲ့ခေတ်နဲ့အတူသိပ္ပံပညာရဲ့ဟာလည်းအရေးပါတဲ့အခန်းကဏ္ဍကနေပါဝင်လာနေတာဖြစ်ကဒီမဂ္ဂဇင်းဝက်ဆိုက်ကိုဖတ်ရှုခြင်းဖြင့်ဘဟုသုတတိုးပါစေနိုင်မှာပါ။ဒါအပြင်သိပ္ပံဆိုင်ရာနာမည်အခေါ်အော်တွေကိုလည်းသိရှိနိုင်စီမှာဖြစ်ပြီးမိမိရဲ့အင်္ဂလိပ်စာရေးချင်းကိုလည်းမြင့်တင်စေနိုင်မှာဖြစ်ကအသေးစိတ်အကြောင်းအရာတွေကို website မှာဝင်ရောက်ကြည့်ရှုလေ့လာနိုင်မှာဖြစ်ပါရဲ့ရှင်။